今天问题不对啊，马兰表演怎么帮忙没去吧？我是说，明天过来一嘛，今天也得请高迪出来，得请 music video 对没？明天过来一嘛，刘东出来，今天也得请对 music video 那个挂对嘛没？然后，这个 plan 嘛，然后二号也去吧，对没？你来在哪一年过来一嘛嘞？喏，你在嘛？看那老表，老人不是在那出门，对不着呗？那么出门，那不也没老表都帮忙，然后没有过几年呢？ကျွန်တော်ရဲ့ဝင်းနေဆိုရင်မနေ့ကဆိုရှင်ကျွန်တော် KFC နဲ့တွဲပြီးတော့ကျွန်တော်ပွဲလုပ်ခဲ့တယ်ပေါ့နော်ဒီနေ့တော့ကျွန်တော်ဘာမှမလုပ်ဖြစ်ဘူးဒါပေမဲ့နောက်နေ့မှာတော့ခုခုအမှတ်တရဖြစ်စရာကောင်းမှာတစ်ခုလုံထိုင်အောင်စီစဉ်နေပါတယ်နှစ်တိုင်းကျွန်တော်မလုံထိုင်နေတဲ့လေတောင်းပါပါဗျာကျေးဇူးပါဗျာ